ောင်မွဲခေါ်တံဟိုးမြညာကရေတွေအောက်အခြေကိုစီးဖြာတယ်လို့တောတောင်ခင်နန်းတွေစီကစီးတန်းရစ်ခွေချောင်းတွေဖြစ်မြစ်တွေဖြစ်တက်ကြွတွေလဲမြစ်လိုစီစဲတဟဲဟဲဟီးမီရဲရဲနေခဲ့88မှသည်ခွဲဖြာစီချောင်းရဲရဲနေမောင်းဒေါင်းတွေရဲ့တွေးဒေါင်းအမေရဲ့တွေးဒေါင်းချစ်သူတွေရဲ့တွေးတဟေဟေဟေထစီတန်းကြဟေ့စီးရစ်ကြလာရောင်နဲ့ရိုက်ခွဲညအကွဲတွေပေါ်နင်းရွှေ့ကိုယ်ကောက်ချင်တော့ကောက်ကိုယ်စံထိုးဖောက်တိုးဝိတနေ့စီကိုမျောချစ်ပြည်သူတွေရဲ့အနာဂတ်တအနီရောင်မြစ်2020စီးရစ်ကြဟေ့စီးရစ်ကြမဝင်းမော်ဦးအတွက်စီးရကြစီးရကြဟေ့စီးရကြကိုဖုံးမော်အတွက်စီးရကြယဟန်တန်ဃာရီရဲ့သွေးတွေအညတရပေါင်းများစွာရဲ့သွေးတွေအနာဂတ်စီတဲဆောင်စီးရကြငါတို့ရက်တန့်လို့မရသေးဘူးစီးရကြဟေ့စီးရကြမျိုးဆက်သစ်တွေရဲ့အနာဂတ်စစ်ကြုံဘဝပြန်မရောက်ဖို့အရေးအာနာရှင်တွေခေါင်းမထောင်ရဲအောင်ငါတို့အလံတွေကိုထောင်ထားကြတာတရားစီရင်ခံတဲ့ကဘလူးမဆွဲတယ်လို့အမေရဲ့လက်ထဲကငါတို့ကိုအာနာယူးတွေဆွဲနေကြပြီဘသူဟာမဟာမိခင်လဲစီးရကြဟဲ့စီးရကြမြင်းမို့ဦးအတွက်စီးရကြဒီပမာယုံကံနေရညီကိုမောင်နှမတွေအတွက်ငါတို့ရဲ့သွေးတွေစီးရမယ်စစ်ပွဲတွေကြားကအနာဂတ်ပျောက်နေတဲ့ပန်းကလေးတွေအတွက်ငါတို့ရဲ့သွေးတွေစီးရမယ်မိုင်းနေပွင့်တိုင်းပွင့်တိုင်းဘုန်းဆံနေပွင့်တိုင်းပွင့်တိုင်းတတိုင်းတိုင်းနဲ့လွင့်စင်ညီစာပင်အပိုင်းပိုင်းတွေအတွက်ငါတို့ရဲ့သွေးတွေစီးရမယ်စီးရကြဟဲ့စီးရကြဟောဒီ2020မှာအာနာရှင်ရဲ့ကြံနေသေးတဲ့အမြင့်တွေမဟာပထဝီမြေထဲမှာရှာဖွေထိုးခွဲငါတို့ရဲ့မဲတပြားနဲ့ရဲရဲဆွဲနှုတ်ကြဟောဒီမြေပေါ်မှာနောက်တစ်ခါအာနာရှင်ပြန်မလာစေရဘူးဒီမိုကရေစီခရီးရဲ့ကတင်းခလုတ်တွေတမောက်ရရာတဲကိုမျောပစ်ဖို့အနီရောင်မြစ်ကြီးစီးတန်းကြစီးတန်းကြဟဲ့စီးတန်းကြအနီရောင်မြစ်ကြီးစီးတန်းကြ